KFC စားရတာကြိုက်တယ်ဟောပေါ်တော့စားရလဲကြိုက်တယ်ပေါ့နော်ပြီးလို့ရှိရင် shopping mall ထွက်တာ shopping ထွက်တာတွေဆိုရင်ကျွန်မအရင်ကြိုက်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးရုပ်ရှင်ကြည့်တာတော့ပေါ့နော်ပန်းချံသွားတာအဲ့လိုမျိုးတွေ playground တွေဆိုတိတ်မကြိုက်ဘူးဒါပေမဲ့ဒီလိုမျိုးပဲလွတ်လွတ်လပ်လပ်ပဲပေါ့နော်ရှောက်သွားမယ်အဲ့လိုမျိုးပုံစံနဲ့ကြိုက်တယ်တကယ်ရှင်းနေတဲ့သွားလို့ရှိရင်သူတို့သွားချင်နေရပါကိုကလိုက်နေရလို့လေတခါလေဆိုအတငယ်ချင်းတော့မခေါ်ဘူးဒီနေ့ဆိုလည်းတယောက်တည်းပဲသွားလို့ရှင်ပါတော့တပ်ပုံရပေးမဲ့သူမရှိဘူးပေါ့ဆိုတော့ကိုယ်တိုင်ပဲ selfie ဆွဲရတာပေါ့နော်ဆိုတော့အဖော်ပါလို့ရှင်တော့အဖော်တွေကတပ်ပုံရပေးရတာပေါ့နော်ဆိုတော့ဒါမဲ့အဖော်ပါလို့ရှင်လေတခါတလေဆိုပို့ပြီးအဆင်မပြေဘူးเนาะသူတို့သွားချင်းနဲ့ကိုလိုက်ရတယ်เนาะကိုသွားချင်းနဲ့သွားရတယ်ဆိုမဲ့သူကအချင်းကအရင်အများမရှိတော့လေเนาะဒီလားဆိုတော့တခါတလေကျလို့ရှင်ကိုတယောက်တည်းပဲဖော်မပါပဲနဲ့သွားတာမှပို့ပြီးကောင်းတယ်ပေါ့နော်ဆိုတော့အဖော်ရှင်တော့သွားတယ်အဖော်မရှိဘူးဆိုလို့ရှင်တော့တခါလေညီလို့မရဘူးဆိုလို့ရှင်တော့လေကြောက်ထဲပဲသွားတယ်ပေါ့နော်ဆိုတော့အဖော်မရှိလဲနေသားကြနေပြီပေါ့နော်ဆိုတော့ကြောက်ထဲနေတအောင်နေတယ်ကြောက်ထဲပျော်လေးနေတအောင်ပေါ့နော်နေတယ်ပေါ့နော်ဆိုတော့ဆဆချင်းကတော့အဲ့လိုမျိုးမနေတော့နောက်ပိုင်းကျတော့ကြောက်ထဲနေရတာအဆင်ပြေသွားပြီနော်တခါလေတပ်ပုံရိုက်ပေးမဲ့သူမရှိဘူးဆိုတော့အဆင်မပြေဘူးဒါပေမဲ့သစိမ်းတွေရိုက်ခိုင်းလို့ရတယ်နော်ဒီလားရိုက်ပေးပါမရေးဆိုတော့ရိုက်ပေးတယ်ပေါ့နော်